ရလာပါပြီရှင်မှာအခိုင်လိုက်ကိုဖြတ်ချလာလိုက်ငယ်ဒီလေးနဲ့ဒီလိုလေးတို့အပ်ပြီးပါရှင်နာစားပါမယ်ရှင်ကဲဒီနေ့ကတော့လိချီနဲ့အသေးစားကိုဒုတိယပိုင်းတော့ခူးမဲ့အပိုင်းနဲ့ဖြစ်ပါတယ်အရှိမတော့ငါဘဲချန်နဲ့တန်စကားကြားနေခက်ခူးရတာဒီနေ့ကတော့ကျမရဲ့မကြေနပ်ပွဲအကိုင်းချိုးပြီးတော့ခူးမှဖြစ်ပါတယ်ရှင်အသက်သေးတာကြီးသွားတာရင်ကျမှုနဲ့ကျမကနင်လားငါလားပါပဲရှင်ဘုဖနဲ့စီးပြီးတော့မှကျမကအဲ့ဒီတောဘက်ကခြံနာကိုနိုင်လူအပြုံးလေးနဲ့မရအောင်သွားပါမယ်ဘာမျိုးသားတော့ကင်မရာမန်လောက်ရသွားမရေးသူက You don't want something to put the things inside, babe? Where? How you gonna dig? I'm gonna cut it and give you back. Okay. Babe, even they are long, we not use it. Next year they're gonna make it long again. Coming. Hey, be careful, huh? Okay. A guy and I go kill like that. See? Ooh. Babe, are you cutting all the tree, babe? Oh, come on, babe. Babe, I got to take it for you, the things. Why? Next year they're gonna long. အကောင်ပလောင်တွေကြောက်လို့မြန်ပြီးအောင်အကိုင်းလိုက်ဖြတ်ပါတယ်ဆိုနေမှပဲဆရာကြီးကအကိုင်းဖြတ်တာကိုလာပြောနေတယ်ကိုယ်တိုင်သွားဆိုတော့လေဆရာကြီးကသွားမြေအားကိုးရှင်စရာကြီးကိုယ် When you have a husband, he scare more than you. You need to be do like that. Okay? Scare of the snake. Nothing. Oh, come on. ရလာပါပြီရှင်မှာအခိုင်လိုက်ကိုဖြတ်ချလာလိုက်တော့နောက်နေ့ဆိုလို့ရှိရင်သူအခိုင်ထိပ်ပြန်ထွက်လာရင်ဘာမှဖြစ်ကဲအခုကတော့ခူးပြီးသွားပြီဆိုတော့ခြွေပါမယ်ရှင်လုံးစင်းကြီးခြွေပြီးတော့အမှခူးလို့ရှိရင်အချိန်ကြာမှာဆိုလို့ခြုံနေရလဲထူတာဆိုတော့လေမွေးပါလေကြောက်ရတော့အကိုင်းလိုက်ဖြတ်ရတာဖြစ်ပါတယ်ရှင်ကဲဒီမှာကျမတို့ခြွေပြီးသွားတဲ့အခါမှာတော့အခုလိုတစ်ချင်းရပါတယ်1 ကီလိုခွဲ2 ကီလိုလောက်တော့ရှိမှထင်တယ်ရှင်ဒါကိုမြုပ်ဒီစားချုံမုံနဲ့တူစားရင်စားလို့ကောင်းပါတယ်ရှင်ဟာနော်ဒီကထိုင်ဆောင်ဒီစားသူကချင်းတိတ်မကြိုက်ဘူးကျမပဲချင်းကြိုက်သူကချောကလက်တွေချူနေတာကြိုက်ကျမကမကြိုက်ကျမကအချင်းပဲကြိုက်you like it? No, not bad. Not bad. ဆက်ရမ်းကြိုက်ရမ်းကောင်းဒီလိုလေးကတ်အဲ့ကွာငယ်ဒီလေးနဲ့ဒီလိုလေးတို့အပ်ပြီးပါရှင်နာစားပါမယ်ရှင်ရမ်းကောင်းသူကလည်းဘာနဲ့တူလဲဆိုတော့စီဒီနဲ့တော့ရတာခက်ရှင်တူအမတရားရခိုင်တော့မတူကျမတို့ကစီဒီနဲ့ခက်ရှင်တူရဲဆိုတော့စီရပြသူစီလေတေးလေးပေါ့နော်အားကြောင့်မလို့ good ကျမကတော့ကြိုက်တယ် pronto Sono pronto, amore. okay ciao ကျေးဇူးပါ bye bye Put so many like. We need to be rich. Thank you. bye